အဲ့တော့မင်္ဂလာပါစေ shop မြန်မာနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော် Photoshop မှာ transform အကြောင်းကိုအစနေဆုံးပြပြပေးသွားမှာဖြစ်ပါတယ် Okay video လေးစလိုက်အောင် Photoshop မှာကျွန်တော်တို့ကဒီ transform ဆိုတာကျွန်တော် site တစ်ခု layer တစ်ခုကိုရဲ့ layer တစ်ခုရဲ့အရွယ်အစားကိုကျွန်တော်တို့ကပြောင်းလိုက်တာဖြစ်ပါတယ်ဥပမာအဖြစ်ကျွန်တော်တို့ဒီရဲ့ live ဒီရဲ့ site ကိုပေါ့နော်ဒီရဲ့ layer မှာရှိတဲ့ဒီရဲ့ aim ဒီရဲ့ sign တစ်ခုကိုကျွန်တော်တို့ကတေးနေတဲ့အတွက်ကြောင့်နည်းနည်းလေး site လေးနည်းချဲ့ဖို့တော့ကျွန်တော် control t ကိုနှိပ်လိုက်တယ် control t ကိုနှိပ်ပြီးတော့သူက transform form ပုံစံလေးနဲ့သူပြောင်းသွားပြီးတော့ကျွန်တော်တို့အဲ့ရနေပြီးတော့ကျွန်တော်တို့ဘေးကနေပဲနေကျွန်တော်ရွှေ့လို့ရတာပေါ့နော်ရွှေ့လို့ရတယ်ဘေးကနေပြီးတော့ကျွန်တော်ရွှေ့လို့ရတယ် IT ကတော့ကျွန်တော်တို့အခြေခံအနေနဲ့ကျွန်တော်တို့ကဒီ Photoshop စပြီးသုံးမယ်ဆိုတော့စပဲတည်တယ်ဒါပေမဲ့အခြေခံအနေစပြီးကျော်လွန်သွားတဲ့အပိုင်းအားပါလဲဆိုတော့သူ့ကိုကျွန်တော်တို့က transform ပုံစံပြောင်းပြီးသွားလို့ရှိရင်သူ့မှာပါတဲ့ဒီမှာ right click ကို mouse ကကျွန်တော် right click ကိုနှိပ်လိုက်မယ်ဆိုရင်သူ့မှာပါတဲ့နောက်ထပ် transform လုပ်လို့ရတဲ့အချက်လေးပေါ့လာမှာဖြစ်ပါတယ်။အဲ့ဒါနဲ့ကျွန်တော်တို့ဘယ်လိုမျိုးအတုံးပြုမလဲဆိုတာပြောပြပေးသွားပါမယ်။ပထမအချက်အနေနဲ့ကျွန်တော်တို့ကဒီရှင်းပြရမယ်ဆိုရင် face transform ထားရတော့အောက်မှာတဲ့ scale scale ကကျတော့သူ့ရဲ့ site ပဲ။သူ့ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဘယ်လိုပဲအရွယ်အစားကျွန်တော်ချိန်လို့ရတယ် rotate အောက်မှာရှိတဲ့ rotate ကကျတော့လှည့်လို့ရတယ်ယာ။လှည့်လို့ရတယ်သူ့ကိုကျွန်တော်ဘယ်လိုပဲလှည့်လို့ရတယ်ပေါ့နော်။ပြန်သူအောက်မှာကျတော့အောက်က၃ခုကကျတော့ကျွန်တော်အများကြီးတိတ်အချို့တွေတိတ်မတိကြအောင်တိတ်လည်းမတုံးကြအောင်အချို့ဒီဇိုင်းတွေမှာကျွန်တော်တွေ့ဘူးလေတိတ်မတုံးတဲ့ဒီဇိုင်းတွေအများကြီးတွေ့ရအဲ့ဒါတော်တော်လေးအသုံးဝင်တဲ့ key ဖြစ်ပါတယ် screw နဲ့ကျွန်တော်ပြောရမယ်ဆိုရင် screw နဲ့မပြောခင်ကျွန်တော်ဒီမှာအရင်ဆုံးပြဖို့အတွက်ပေါ့နော်ဒီ desktop ဆိုတဲ့ဟာကိုပြပါမယ် desktop ကပါလို့တဲ့ဟာလဲဆိုတော့ကျွန်တော် down တဲ့နေရာမှာရှိတဲ့ဟာကိုအလွယ်တကူရှေ့လို့ရတဲ့ဟာပေါ့နော်ဒါကိုခုန desktop ကိုကျွန်တော်နှိပ်ခဲ့လိုက်ပြီနှိပ်ပြီးသွားဘာလို့မလဲဆိုတော့ဒီ down ကိုဒီလိုမျိုး free flow ပေါ့နော်ကျွန်တော်တို့ရှေ့လို့ရတယ်ဒီလိုမျိုးရှေ့လို့ရတယ်ဒီလိုမျိုးရှေ့လို့ရတယ်ဒါဆိုတော့နောက်ထပ် design ပုံစံတစ်ခုထပ်ထွက်တယ်ပေါ့နော်ကျွန်တော်ရှေ့လို့ရတယ်အဲ့ဒါနဲ့ကျွန်တော်ဘယ်လိုမျိုး design တွေဖန်နောက်ထပ်ဖန်တီးလို့ရလဲဆိုတော့ဒီလိုမျိုး line တွေဖြစ်တဲ့ကျိုးစာရားတွေမှာပေါ့နော်အခုကျွန်တော်ဒီမှာ sign sign မှာ sign ဘုတ်မရှိဘူးနာမည်မရှိဘူးအဲ့ဒီအချိန်မှာကျွန်တော်နာမည်တစ်ခုထည့်လိုက်မယ် type view ကနေပြီးတော့ကျွန်တော် mm short ဆိုပြီးကျွန်တော်ရေးလိုက်ပါမယ် mm short ဆိုပြီးကျွန်တော်ရေးလိုက်ပြီးတော့ကျွန်တော်ဒီမှာ perspective view အရာပေါ့နော်သူ့ကိုကျွန်တော်ဘယ်လိုမျိုးနေရာတကျထားမလဲဆိုတာကျွန်တော်ဒီ transform တွေပါရှိတာဖြစ်ပါတယ် transform လုပ်ဖို့အတွက်ကျွန်တော်တို့က type view ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကွန်ထရိုးတီနှိပ်မယ်ကွန်ထရိုးတီနှိပ်ပြီးတော့သူ right click နှိပ်လိုက်တဲ့အချိန်မှာသူ့ကိုကျွန်တော်တို့က desktop နှိပ်လို့မရပါဘူး apply ဆိုတော့သူက type 2ဖြစ်နေလို့ပါ type ဖြစ်တဲ့အတွက်ကြောင့်မလို့ပေါ်ကဒီ screw အထိပဲကျွန်တော်ပြောင်းလို့ရတယ်ဒီ desktop နဲ့ perspective ကကျတော့ပြောင်းလို့မရတော့အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့သူ့ကိုကျွန်တော်တို့ဒီရဲ့ font ကိုကျွန်တော်တို့ convert to smart object ပြောင်းလိုက်ပါမယ် convert to smart object ပြောင်းပြီးသွားလို့ရှိရင်သူ့ကိုကျွန်တော်တို့စပြီးတော့ပြောင်းလို့ရပါပြီအဲ့တော့ control key နှိပ်မယ် control key နှိပ်ပြီးတော့သူ့ကိုကျွန်တော်တို့ဒီ desktop ကိုကျွန်တော်ရွှေ့လိုက်ပါမယ်အခုရွှေ့ပြီးတော့သူ့ကိုကျွန်တော်တို့ဒီ down တစ်ခုချင်းစီကိုတွားပြီးတော့ click လေးနဲ့ဖြီးပြီးနေရာတကျထားလိုက်မယ် okay ပထမဆုံးအနေနဲ့ကျွန်တော်တို့ဒီရဲ့ down ကိုဒီဘက်ပေါ်ရွှေ့ရမယ်ရှစ်လေးကိုဖြီးပြီးတော့ရွှေ့လိုက်ရင်သူကတန်းတန်းလေးတွားရင်ဒီနေရာတကျတန်းတန်းလေးတွားရတယ်ပေါ့နော်အောက်ကိုလည်းကျွန်တော်တို့လောက်လိုက်မယ် okay လောက်ပြီးတွားရင်ကျွန်တော်ဘာပြီးပြန်ရွှေ့မလဲဆိုတော့ control t နှိပ်မယ်နှိပ်ပြီးတော့ဒီကနေပြန်ပြီးဒီဘက်ကိုပြန်ပို့အောင်ပါဗျပြန်ပို့ဖို့အတွက်ဒီလိုနှိပ်မယ်ဆိုရင်ကျွန်တော်တို့ကသူ့ရဲ့ site ကခုနကျွန်တော်တို့ပြောင်းလာတဲ့ site ပါတခါလေးသူကပြောင်းသွားတယ်ပေါ့နော်အဲ့လိုမပြောင်းခြင်းဘူးဆိုရင်ကျွန်တော်ရှစ်ကိုဖိထားပြီးတော့ကျွန်တော်တို့ကဒီဘက်ကိုရွှေ့လိုက်မယ်ရွှေ့လိုက်မယ်ကျွန်တော်တို့ရွှေ့ထားတဲ့ဒီလောက်ဆိုရင်ရပြီဆိုရင်ကျွန်တော်တို့ဒါကိုပြန်ပြီးတော့ desktop ပြန်နေလိုက်ပြန်နှိပ်ပြီးတော့ဒါတော့တနေရာချင်းစီပြန်ရွှေ့မယ်ရှစ်ဖြည့်ပြီးတော့ပေါ့နော် Okay ရွှေ့မယ်ဒါတော့လည်းကျွန်တော်ရွှေ့လိုက်မယ်ဒီဘက်ကိုလည်းပြန်ပြီးရွှေ့လိုက်မယ် Okay လောက်ဆိုရင်ကျွန်တော်တို့ဒီရဲ့ transform နဲ့ desktop ကိုကျွန်တော်တို့လောက်ပြန်လို့ထင်တယ်နောက်တစ်ခုအနေနဲ့ကကျွန်တော်တို့ဘာကြည့်မလဲဆိုတော့ဒီဘက်မှာကျွန်တော်ရွေးထားတဲ့အခါပေါ့နော် perspective view အနေနဲ့ကျွန်တော်ရွေးထားတယ်ဒါတော့ကျွန်တော်အရင်က tutorial မှာသုံးတဲ့ဒီရဲ့ design တစ်ခုပေါ့နော် perspective ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော် perspective မလုပ်ခင်ဒီရဲ့စာသားဒီလိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတိတ်ပြီးတော့မျက်စိအမြင်ရတိတ်ပြီးတော့နည်းအစစ်အမှန်တိတ်မကြဘူးတကယ်
အစစ်မှန်တော့တိတ်မထင်ရဘူးဗောနော်ကျွန်တော်တို့ဒီမှာပြောင်းလာတဲ့ဟာကတော့ run ဆိုဒီ yes ကတ္တရာပေါ်မှာစာလာခြေထားတဲ့စိတ်မှုတ်ထားတဲ့ပုံစံမျိုးခံစားရတယ်အဲ့တော့ကျွန်တော်တို့ကစာလာကိုကျွန်တော်ပြန်တော့ပါလို့မလဲဆိုတော့စာလာကိုကျွန်တော်တို့ convert to smart object ပြောင်းလိုက်မယ် convert to smart object ပြောင်းပြီးတော့သူ့ကိုကျွန်တော်တို့ control t နဲ့ transform ပြောင်းလိုက်ပါမယ် transform ပြောင်းပြီးတော့သူ့ကိုပါလို့မလဲဆိုတော့ကျွန်တော်တို့က right click နှိပ်ပြီးတော့ perspective ကိုပြောင်းလိုက်မယ် perspective ကိုပြောင်းပြီးတော့ဆိုရင်ကျွန်တော်တောင်းကနေပြီးတော့ပဲစပြီးဆွဲလိုက်မယ်ကျော်ဘေးကိုဆွဲရင်ဘေးကိုတို့ကကားထွက်တာတကယ်လို့ကျွန်တော်ကဒီအပေါ်အောက်ဆွဲလိုက်မယ်ဆိုအပေါ်အောက်တို့ကကားထွက်တော့အဲ့မှာကျွန်တော်မြင်ရမှာနော်အဲ့တော့ကျွန်တော်ဘေးကိုပဲဆွဲလိုက်မယ်ဘေးကိုဆွဲမယ်ဘေးကိုဆွဲပြီးတော့သူ့ရဲ့လမ်းရဲ့မြင်းပြိုင်အတိုင်းပဲကျွန်တော်တို့ကသွားမှာဖြစ်ပါတယ်သူ့ရဲ့အပေါ်ထိပ်ကိုလည်းကျွန်တော်ဆွဲလိုက်မယ်ဖဲဆွဲလိုက်မယ်အဲ့လားဆိုရင်ကျွန်တော်တို့ကရပြီဒီရဲ့စာဒီလမ်းနဲ့တိုက်ရိုက်ကြပြီးတော့ ਨੇ perspective view ရဒီအနီးလေအနီးတဲ့နေရာကကျွန်တော်အကြီးမြင်ရပြီးတော့ဝေးလေလေးတော့ကျင်းသွားတဲ့ခံစားချက်ကိုကျွန်တော်ရမှာဖြစ်ပါတယ်ဒီလိုမျိုးဒီ transform လုပ်တဲ့ဟာ perspective view ကိုကျွန်တော်တို့ကဒီ transform ရဲ့ဒီ right click ထဲမှာပဲကျွန်တော်လုပ်လို့ရတာဖြစ်ပါတယ် okay ဒီလောက်ဆိုရင်ကျွန်တော်တို့ဒီ transform နဲ့ perspective view ရမယ် okay နောက်တစ်ခုကကျွန်တော်ဘာရမလဲဆိုတော့ဒါကိုကျွန်တော်မျက်စိတစ်ခါထပ်ပိတ်လိုက်မယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ text မှာပဲကျွန်တော်စာရေးလိုက်မယ်စာတော့ကျွန်တော်တို့ခုန right click ထဲကကျွန်တော်ပြမှာဒီ screw ကိုကျွန်တော်ပြမှာဖြစ်ပါတယ်အဲ့ screw ကဘယ်လိုမျိုးအတုံးဝင်လဲဆိုတော့ကျွန်တော်စပြီးတော့ရေးလိုက်မယ်ပြန်စုပ်ပမာစာအနေနဲ့โอเคဒါကိုရေးပြီးတော့ကျွန်တော်ကစလုံးကိုနဲ့ပြီးတဲ့ပုံစံမျိုးလေးထားချင်တာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော် control t control နှိပ်ပြီးတော့ကျွန်တော်တို့ဒီ screw ကိုနှိပ်လိုက်ပါမယ်အောက်ကကျွန်တော်ဒီရစာတာကတိုက်ဖြစ်နေတဲ့အတွက်ကြောင့်မလို့တိုက်ဖြစ်လုပ်နေတဲ့ဒီ transform ဖြစ်နေရင်အောက်ကဒီနှစ်ချက်ကိုကျွန်တော်နှိပ်လို့မရဘူး screw ထိတော့ကျွန်တော်နှိပ်လို့ရတယ် screw ကဘာလဲဆိုတော့ကျွန်တော်တို့ဒီမြင်းပြိုင်မြင်းနှမ်းတစ်ခုလုံးကိုသူက transform လုပ်တာဒီအပေါ်မြင်းနှမ်းအောင်မယ်ကျွန်တော်တို့ကဒီ transform လုပ်မယ်ဆိုရင်ဒီအပေါ်မြင်းနှမ်းအောင်မယ်သူကအသုံးခုလုံး transform လုပ်တာဖြစ်ပါတယ်အဲဒါကျွန်တော်ဒီရဲ့ဟာကိုနှိပ်ပြီးတော့ဒီလိုမျိုးလေးလုပ်လိုက်ရင်ဒီရဲ့ passive view လာနည်း action ပုံစံမျိုးဖြစ်သွားပြီးတော့လည်းပြေးနေတဲ့ပုံစံမျိုးဖြစ်တာပေါ့နော်အဲ့လိုဖြစ်တယ်ပြီးတော့ကျွန်တော်တို့ဒီရဲ့လေးတော့မှလည်းအဲ့လိုဒီရဲ့ဟာကိုကျွန်တော်စမ်းလို့ရပါတယ်အဲ့ဒါကိုကျွန်တော်ကွန်ဒါလည်းကျွန်တော်တို့က control t နှိပ်ပြီးတော့ screw အနေနဲ့ကျွန်တော်ပြောင်းလိုက်မယ်ဆိုရင်အော်ဒီလိုမျိုးမြင်းပြိုင်မြင်းအပြေးလေးအနေနဲ့ကျွန်တော်တို့ရမှာဖြစ်ပါတယ်โอเคแล้วส่วนเราก็ดีไอ้ transform เนี่ยปัดตัดไปแล้วอพอ agent ก็ดีฟังก์ชันนี้เนี่ยบะโลမျိုးเอาลงเลยสู่ล่ะติดต่อไปแล้วถึงมาเลยอารมณ์เจอๆมาเรารอบถัด tutorial มาเปลี่ยนไปแล้วตุยจ๋าบ่มั้ย